အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Tower One Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျဆိုးပါခင်ဗျာဒီနေ့ကျွန်တောတို့ Lesson 18မှာသင်မဲ့သင်ခန်းစာကဒီမြန်မာစာကင်းစည်းရိုင်နေလို့ခေါ်ရနော်ဒီလိုခေါ်ကင်းစည်းရိုင်နေလို့ခေါ်ရဥမာတနင်္လာတို့မင်္ဂလာတို့အဲအဲ့လိုမျိုးလေးတွေရိုက်တာကိုခေါ်ရနော်ခုနကမန္တလေးတို့ပါဦးကြကျွန်တော်ပတ်စင်ရိုင်နေနော်ကင်းစည်းရိုင်နေလို့ခေါ်ရဒီကောင်အဲကင်းစည်းရိုင်နေသင်ခန်းစာတွေကိုကျွန်တော်တို့သင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာပြည်ထောင်စုလက်ွက်စရာရှိတယ်ပြည်ထောင်စုလက်ွက်စရာတွေအတိုင်းပဲကျွန်တော်လေ့လာပြီးတော့သွားမယ်ဟုတ်ပြီနော်ပြည်ထောင်စုဖုန်းနဲ့ပဲကျွန်တော်ရိုက်ကြမယ်နော်โอเคအဲ့တော့ကျွန်တော်တို့လေ့ကျင့်မှုအတွက်ယူဆုံးကျွန်တော်တို့စာရွက်လေး web တွေတစ်ခုယူလိုက်မယ်ဒီ web လေးကိုတစ်ဖက်ကလေးခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ကရိုက်မှာပြည်ထောင်စုဆိုတော့ဒီမှာ font တော့ယူမယ် font လေးကိုဒီထဲကိုနှိပ်လိုက်ပြီးရင် backspace လေးကိုဖြတ်လိုက်ပြီးရင်ကိုရိုက်ခြင်းနဲ့ဒီလိုရိုက်တဲ့အခါမှာတတိကံတုံးလေးတွေပေါ်နေအဲမြန်မာစာဝင်နေလို့နော်အဲ့ကြရင်ဖြတ်လိုက် control shift ကိုနှိပ်ပြီးတော့အင်္ဂလိပ်စာတန်ပြောင်းလိုက်ပြီးရင်ပြည်ထောင်စုပေါ်ရင်အဲ့ဒါခေါက်လိုက်ဒါပြီးရင် font size က17ဆိုရင်အရွယ်စားသိရင်14လောက်တိုင်း font size ဆိုတာစလုံးရဲ့အရွယ်စားပြောဟုတ်ပြီနော်ဒါပြီးရင်ကျွန်တော်ရိုက်ကြည့်အောင်မြန်မာလိုရိုက်ကြည့်ရော shift control shift ကိုပြန်နှိပ်ပြီးတော့မြန်မာ font ပြန်ပြောင်းလိုက်နော်ဒါပြည်ထောင်စု font နဲ့ရိုက်အဲ့ကျွန်တော်တို့အရင်တနင်္လာရိုက်မယ်တောင်ငွေတနာငယ်ရေးငှက်တနင်း 8F နေလားအငှက်တလေးကိုပေါ်ရောက်ခြင်းပြီးရင်နိုင်ရေးချာလာတနင်္လာအင်္ဂလိပ်ရေးမယ်အားရေးငှက်တာရင် 8F 8F ကားငယ်လာလို့ညစ်တယ်ပတ်သက်လေးအင်္ဂလိပ်ဟုတ်ပြီနော်အဲ့လိုတင်ချာတာရေးငှက်တတင်ဘာသာကဆိုတဲ့အတိုင်းပဲ 8F ခောက်ဝေရက်ပေးရေးချာချာတင်ချာမင်္ဂလာမိုင်းငတ်တာမင်း 8F ကားငယ်လာရေးချလာမင်္ဂလာချင်းတိကောက်ဝေရေးငတ်တဲ့ချင်း 8F တဝေထူတာရေးတိအကန်ဝင်တိချင်းတိအဲဒီလိုမျိုးလေးရေးတာကိုကျွန်တော်တို့ဗာလဲဆိုရင်ကင်းစည်ရေးတယ်လို့ခေါ်တယ်ဟုတ်ပြီနော်ကင်းစည်လေးရေးတယ်ကင်းစည်ရေးပုံချင်းဒီလေးပေါ့နော်ဒါအသက်ကလေးနဲ့ရေးတာပေါ့နော်အဲ့တော့ကတော့ကျွန်တော်တို့ဒီသင်ခန်းစာမှာလည်းကျွန်တော်ရိုက်ပေးတဲ့သင်ခန်းစာနမူနာလေးယူပါကျွန်တော်အကုန်မရိုက်ပေးဘူးကိုယ့်ကိုလေ့ကျင့်လို့ရအောင်လို့ဟုတ်ပြီနော်နော်ကိုယ့်ကိုလုံးလို့ရအောင်လို့ကျွန်တော်အကုန်ရိုက်ပြီးရင်ကျွန်တော်ရိုက်ခဲ့တိုင်းပဲခင်ဗျားကိုလိုက်လို့ရင်ကျွန်တော်ခင်ဗျားတို့အဲ့လောက်ပဲတက်ပါမယ်ဟုတ်ပြီနော်အဲ့တော့ကိုယ့်ကိုလိုက်ပြီးတော့လေ့ကျင့်ကြည့်ကိုယ့်ကိုရှာဖွေကြည့်နော်စာအုပ်တွေထဲမှာရှာဘူးသူစာအုပ်တွေထဲမှာဗဟန်းစာအုပ်တွေထဲမှာရှာအဲ့လိုက်များများရိုက်တတ်ခြင်းဟုတ်ပြီနော်တရားစာအုပ်တွေထဲမှာရှာပြီးတော့ပါဠိစာအုပ်ပါဠိစာတွေပေါ့အဓိကတော့အဲ့တော့အဲ့လိုမျိုးတွေရှာပြီးတော့ကျွန်တော်ဘာလို့ရလဲရိုက်လို့ရတယ်နော်ရှာပြီးတော့ကျွန်တော်ရိုက်ကြည့်ပါဒါကကျွန်တော်ဗာလဲဆိုရင်ကင်းစည်းရိုက်တဲ့သင်္ကန်းဖြစ်ပါတယ်နော်အဲဒါဒီသင်္ကန်းလိုက်ပြီးတော့နောက်လာမယ့်သင်္ကန်းလိုက်မှာတော့ကျွန်တော်တို့ဘာလုပ်မလဲဆိုရင် Microsoft Word သင်္ကန်းလာစပြီးတော့တက်ပါမယ်ဒီမြန်မာစာကိုเนาะကျွန်တော်တို့ join နေအောင်ကျွန်တော်တို့ရိုက်ထားဖို့ကျွန်တော်ကြံပေးခြင်းပါတယ် Okay အားလုံးကျေးဇူးတင်ပါတယ်เนาะနောက်လာမယ့်သင်္ကန်းလာမှာကျွန်တော်တို့တွေ့အောင်เนาะ